Nàng nghe nói tông biểu quyền bị lại để xem mọi người rồi bị đuổi ra chỉ cho xí xí giàu này mua miếng miếng này chỉ là để ta phun biểu ý thằng nào cả u gì bị tất sai à đào nguyên sĩ đuổi này để ta gặp bị đuổi số bao đuổi sống xuyên đuổi cái bà đấy miếng này anh ấy đến bị bỏ thà ra bá xem. ၂၀၁၆-၁၉ဘဏ္ဍာရေးနှစ်မူလမိုးမှန်ရမုံငွေနဲ့မြန်မြုပ်နယ်အတွင်းဆောင်ရွက်နေတဲ့ကျေးလက်လန်တရာရေပင်းဝေးရေးစတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးအခုဇန်နဝါရီလနေ့ရက်နေ့ကပခုတ်ကူခရိုင်မြန်မြုပ်နယ်မှာမြို့နယ်အုပ်ချုပ်ရေးမှုအပါအဝင်သက်ဆိုင်ရာဌာနတာဝန်ရှိသူတွေ၊ကုမ္ပဏီတာဝန်ရှိသူတွေ၊လွတ်တော်အမတ်တွေနဲ့ဒေသခံပြည်သူတွေတွေ့ဆုံဆွေးနွေးခဲ့
ပြီးတော့ကုမ္ပဏီတွေနဲ့တင်တာဆောင်ရွက်တဲ့လုပ်ငန်းတွေရယ်ကျွန်တော်တို့ဌာနအနေပြီးတော့တောင်ယူဆောင်ရွက်တဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကပြည်သူလူထုခြေရွာကုမ္ပဏီရမီရဖားတွေသက်ဆိုင်ရာလွတ်တော်ကိုယ်စားလှယ်တွေအမျိုးနယ်စီခန့်ကုမ္ပဏီတွေအားလုံးမီဒီယာရဲ့အကုန်လုံးချပြရှင်းလင်းပွဲအခမ်းအနားဖြစ်ပါတယ် ပြီးခဲ့တဲ့နှစ်တွေတုန်းကလမ်းခင်းတဲ့နေရာမှာတေချာမှုမရှိတာစောင့်ကြည့်နိုင်မှုအားနည်းတာတွေကြောင့်လမ်းတချို့ခင်းပြီးမကြခင်မှာပဲပျက်စီးခဲ့တာတွေရှိတယ်လို့ဆိုပါတယ်ဒီနေ့မှာတော့ဒီလိုဆုံးရှုံးတဲ့အဖြစ်မျိုးမဖြစ်ရအောင်တေချာစောင့်ကြည့်သွားမယ်လို့မကွေတိုင်းဒေသကြီးဆောက်လုပ်ရေးနဲ့ပို့ဆောင်ဆက်သွယ်ရေးကော်မတီအတွေ့အကြုံမှုကပြောပါတယ်လေကျွန်တော်တို့ဆိုရမတက်ခင်မှာဒီမ
ကော်မတီတွေနဲ့လည်းကြီးကြအောင်ဒီနေ့ဆွေးနွေးပွဲလေးဆွေးနွေးရကြဖြစ်ပါတယ်။2016ခုနှစ်ဘာနာနှစ်မှာမူလမွေးမှန်ရန်ပုံငွေကနေမြန်မြုန်နယ်ဒေသဖွံ့ဖြိုးရေးအတွက်လမ်းခင်းနာရေရှိဖို့ရာစားတဲ့လုပ်ငန်း20တခုအတွက်စက်ငွေ400,000ခွန်တက်သမ1,500ဒံအသုံးပြုခွင့်ရခဲ့တယ်လို့သိရပါတယ်။ဒီလုပ်ငန်းတွေကတချို့ကိုဆွေးနွေးမြေးကုမ္ပဏီနဲ့ဝဲရန်ကုမ္ပဏီကတာဝန်ယူတည်ဆောက်ပေး